မင်္ဂလာပါရှင်ခုရောက်ရှိနေတဲ့နေရာကတော့ JCB generator ကိုဝယ်ယူအားပေးထားတဲ့ Royal Gold မြန်မာ Empire အချွေစက်အုံမှာပဲဖြစ်ပါတယ်ရှင်ဒီနေ့မှာတော့ JCB ဂျန်ဆက်များဆိုရင်လုပ်ငန်းရှင်တွေအတွက်ဘယ်လောက်တောင်သုံးဝင်လဲဆိုတာကိုလိုက်ပြပေးသွားမှာပဲဖြစ်ပါတယ်ရှင် JCB generator များဟာဆိုရင် UK နိုင်ငံမှာနာမည်ကြီးကုမ္ပဏီတစ်ခုဖြစ်တဲ့ JCB ကုမ္ပဏီမှာထုတ်လုပ်ထားတဲ့မီးစက်များပဲဖြစ်ပါတယ်ရှင်အခုလက်ရှိ Royal Gold မြန်မာ Empire အချွေစက်ရုံမှာ 160kV မီးစက်ကိုအသုံးပြုထားတာပဲဖြစ်ပါတယ်ဒီ JCB မီးစက်တွေဟာဆိုရင်ထုတ်လုပ်မှုလုပ်ငန်းအတွက်အဆက်မပြတ်လည်ပတ်နိုင်တဲ့အပြင်စီစားသက်သာလို့လုပ်ငန်းရှင်တွေအတွက်မှန်ကန်တဲ့ရွေးချယ်မှုတစ်ခုပဲဖြစ်ပါတယ်JCB generator တိုင်းမှာ UK Magnetic DC controller ကိုထည့်သွင်းပေးထားတဲ့အတွက်အသုံးပြုရအဆင်ပြေပြီးလုပ်ငန်းခွင်အတွက်ယုံကြည်စိတ်ချစွာအသုံးပြုနိုင်မှာပဲဖြစ်ပါတယ်ရှင်လူကြိုက်များတဲ့ JCB generator များကို Corporate Company Limited မှာမြန်မာပြည်တဦးထဲကိုယ်စားလှယ်အဖြစ်တင်သွင်းရောင်းချလျက်ရှိပြီးလုပ်ငန်းမျိုးအစားလိုက် 30kV မှ 200kV အထိရွေးချယ်ဝယ်ယူနိုင်မှာပဲဖြစ်ပါတယ်ရှင်ဒါအပြင် original ပိုပစ္စည်းများကိုအလွယ်တကူဝယ်ယူရရှိနိုင်ပြီးကျွမ်းကျင် engineer များနဲ့ဖွဲ့စည်းထားတဲ့ after sales service team ရှိတဲ့အတွက်မြို့အနေနဲ့ရှိ GPS ရုံခွဲတိုင်းမှာဝယ်ယူအားပေးလို့ရပါတယ်ရှင်အသေးစိတ်သိရှိလိုပါက GPS ကောစနနံပါတ်399883လေးလေး1ခွန်လေး3ဆက်သွယ်ဆောင်စမ်းမေးမြန်းနိုင်ပါတယ်ရှင်အော်မေ့တော့မလို့ JCB generator တွေကိုလက်ငယ်စနစ်နဲ့အပြင်အငါးချစနစ်ပါဝယ်ယူနိုင်ဖြစ်ကြောင်းသင်ကောင်းလေးပါလိုက်ပြရစီရှင်